เนาะงะเล็งงะญาเนี่ยเล็งญาท้าได้หาเนี่ยอกုံลงป่อพวกด้วยพญาก็เจซุปิไล่ตาพญาตีเจนได้หาเนี่ยอกုံลงโกแกมาเมย์เอไอมาเมย์อกုံลงเปียวป่ะมั้ยพญาก็ญาเสียอาจารย์บดุมะเล็งญาก็ไม่ใช่อาจารย์ก็ดีกันนี้เจนเราดีกันนี้เจอเราไม่สิก้าเสียเนี่ยเปลี่ยนละเนาะไดกี่กองบ่ายกอง ကောင်းစဉ်ကြီး၄ခုနဲ့ကျွန်တော်တို့ဆွေးနွေးကြမယ်เนาะအကောင်းဆုံးဖရာပဲဖရာလဲအဲ့ဒါဆွေးနွေးမယ်အကြီးမားဆုံးတကောဘယ်တကောလဲအဲ့ဒါကျွန်တော်တို့ဆွေးနွေးကြမယ်เนาะအသက်ရှင်တဲ့နှုတ်တော်ထွက်နှုတ်ကပတ်တော်ဟာဘယ်ကျမ်းလဲအဲ့ဒါကျွန်တော်တို့ဆွေးနွေးကြမယ်ပြီးတဲ့အခါမှာကျွန်တော်တို့ထာဝရစိုးစံနေထိုင်ရမယ့်ဘုံဟာဘယ်ဘုံလဲအဲ့ဒီကောင်းစဉ်ကြီး၄မျိုးနဲ့ကျွန
ya na ka sa cha wa la lu da ro wa go phan sin ne de ko le be nau ka ba do nau do thwa chan a be chan le chan ne a mya yi shi de mla an ku ran chan shi de ta ma chan sa shi de a gi ba chan shi de no ai ma vi da ka thong mong chan ne shi de chan ne mya yi ba le be chan a ji mya so le ja su nu ja ma a so le de nau song do ka la ma lu de ka IT khema no IT khema taneya ma pyo lai da ne de ka ba lu cha nai ne mye nai ne akwe a la le chan sa le ma ba bi da ba a la ja mu lu di a chang ni ha mait su lu ma lein lo mya lo ma ya tan ne myan ma bi ma ja lo a ho sa ta khu yi yesu khrist do phaya o yong ji no yesu khrist do phaya mait su ka ne no yesu khrist do phaya ga mait su ye a pye jwe ko twe ne ywe le no pyo lai da ne ma pyatana tet ni Bada yi la ma so ne le ngaru le ngaru bada shi de ne no le ne no khri yan bada ne no bada yi se ni ha na blu phit ni le na le pyo ni da ta kho ma bada ta ya chang pyo ni da mo phaya chang pyo ni da no tu a nau ga controller spirit ga yesu a chang pyo lai da ne khri yan bada la so le lu thin ni da ma ho bu ခရိယံဘာသာထီတောင်မို့ယေရှုကြွားလာတာမဟုတ်ဘူးယေရှုလည်းခရိယံဘာသာတဲ့ဝယ်နေငရဲနဲ့လွတ်မယ်လို့ယေရှုလည်းမပြောဘူးเนาะယေရှုခရစ်တော်ဘုရားကသူကိုယ်တိုင်ဟဲ့လားငွေဖွားပြီးတော့သူကိုယ်တိုင်အသေးခံပြီးတော့ငရဲတွေကရွေးနှုတ်ကယ်တင်ထားတဲ့ခရစ်သက်ရဲ့2023ခုအစပိုင်းကရွေးကောက်ထားရွေးချယ်ထားသောကေတီချင်းကောင်းကြီးမင်္ဂလာကိုလူတိုင်းရနိုင်တယ်ဘာသာတိုင်းရနိုင်တယ်လူမျိုးတိုင်းရနိုင်တယ်နှာခေါင်းနဲ့အသက်ရှိူတဲ့လူတိုင်းရနိုင်တယ်ဒါကြောင့်မို့ IT ခေတ်မှာခင်ဗျားဘယ်သူမှမိတ်ဆွေမှုမလိမ်ညာပါစေနဲ့เนาะငါတို့ကမိယိုးဖလာကြိုက်တယ်အဲဒီစကားသိကောင်းတဲ့စကားတော့မိယိုးဖလာကိုးကွယ်မယ်ไอ้สกาเต้ก้าวในสกามีโยผลาอมิอโยอ่ะเบยละแหละอภาสีก็ลาเด้ไอ้เจ้ามีโยผลาโกกวยบาสรทาวรพญาโกกวยคายน่ะอารมณ์โผันซินน้องก็อมิอโยเอวะโกผันซินในกามาอารมณ์เนี่ยนานโยตะช้องโกอยู่ภิ่ดผันซินไล่ตาဖြစ်တယ်အားကြောင့်မိယိုးကအဖတ်စီကလာတာအားကြောင့်မိယိုးဖလာကိုးကွယ်ကြပါမိတ်ဆွေတို့အမိအယိုးကအဖတ်စီကလာတာဘယ်ဘယ်ကလာတာလဲအေးဝအယိုးကအာရစီကလာတာအခုခင်ဗျားဆေးရုံမှာမှလူအယိုးစုကြီးကိုသွားပြီးတော့ချိန်ထားတာကိုသွားကြည့်လိုက်အဲ့ဒီအမျိုးသားရဲ့နံယိုးကတချောင်းလိုးနေတယ်အမျိုးသမီးရဲ့နံယိုးကအပြည့်ပဲအဲ့ဒါကများညာလို့မှမရတာအမိအယိုးကအဖစီကလာတယ်လေအားကြောင့်မိယိုးဖလာကိုးကွယ်ပါဆိုတာနဂါးကြီးကိုကိုးကွယ်ခိုင်းတာမဟုတ်ဘူးအာရဏေဧဝဘိုးဘိုးကြီးအာရဏေဘောဘွားကြီးဧဝကိုဖန်ဆင်းတဲ့ဖရာကိုကိုးကွယ်ခိုင်းတာဖြစ်တယ်မိတ်ဆွေတို့ဟာလေလုယနော်အဲ့မှာကျွန်တော်ကထောက်ပြီးတော့ပြောတယ်ဒါကဘာပေါ်မှာပေါ်ဘယ်သူကဖန်ဆင်းတာလဲပါဆိုဖန်ဆင်းရှင်မရှိဘူးဓာတ်ကြီး၄ပါးဖန်ဆင်းတာဓာတ်ကြီး၄ပါးအဲ့ဒီအာဒံကိုဖန်ဆင်းတာလဲဓာတ်ကြီး၄ပါးနဲ့ဖန်ဆင်းတာပါနော်ပထမဦးဆုံးပထဝီမြေကြီးကိုယူလိုက်တာဘုရားကပထဝီမြေကြီးကိုယူပြီးတော့ငါတို့ပုံသဏ္ဍာန်နဲ့အညီလူကိုဖန်ဆင်းကြစို့ဆိုပြီးတော့
လူရဲ့အယုတ်ကိုမြေကြီးနဲ့ဖရားရဲ့ပုံတရားနဲ့လှုပ်လိုက်တယ်မြေကြီးအဲ့ဒါပထဝီမြေကြီးအဲ့ဒါကိုဖရားကနှာခေါင်းထဲမှာအဲဇီဝအသက်မှုတ်သွင်းလိုက်တယ်တဲ့ဝါယောဓာကိုမှုတ်သွင်းလိုက်တဲ့အခါမှာလူဟာအသက်ရှင်သောတရဝါဖြစ်လာတယ်တဲ့ကဘာဦးကျမ်းထဲမှာနော်အဲ့တော့ကိုယ်လည်းပတ်နေတယ်ဝါယောဓာကိုမှုတ်သွင်းလိုက်တဲ့အခါမှာအာဘောဓာကဒီမှာသွေးနဲ့ရေကလှုပ်ရှားနေတယ်အဲ့ဒီသွေးထဲမှာမှအပူချိန်က98ဒီဂရီဖာရန်ဟိုက်တဲ့တေဇောဓာကိုပြန်ထည့်ထားပြီးတယ်ဖခင်ကဒါကြောင့်မို့ဘုရားသခင်ဟာအာဒံကိုဖန်ဆင်းတဲ့ကဓာတ်ကြီး၄ပါးနဲ့ဖန်ဆင်းတာဒါကြောင့်မို့သူတို့ပြောတာဖန်ဆင်းတာဘာနဲ့ဖန်ဆင်းလဲဓာတ်ကြီး၄ပါးနဲ့ဖန်ဆင်းတယ်ဆိုတာအင်မတန်မှန်တဲ့စကားနော်ဓာတ်ကြီး၄ပါးနဲ့အာရဘဖန်ဆင်းခဲ့တာဒါပေမဲ့ဓာတ်ကြီး၄ပါးဘယ်သူပဲဘုရားဖန်ဆင်းလိုက်ကြတော့ဖြီလို့မရတော့ဘူးလားဓာတ်ကြီး၄ပါးကြဘယ်သူဖန်ဆင်းလဲဓာတ်ကြီး၄ပါးကိုဖန်ဆင်းတာအဲ့ထာဝရဘုရားရှိသေးတယ်ဓာတ်ကြီး၄ပါးရဲ့အထက်မှာထာဝရဘုရားရှိသေးတယ်ထိုဘုရားကဓာတ်ကြီး၄ပါးနဲ့အာရကိုဖန်ဆင်းဧဝကိုဖန်ဆင်းအကုန်လုံးဖန်ဆင်းသွားတာဓာတ်ကြီး၄ပါးကိုဖန်ဆင်းတဲ့ဘုရားကကျွန်တော်ရဲ့အဖေအရင်ဖြစ်တယ်ကိုအဖေအရင်ကဂျူးလူမျိုးတွေကိုအရင်ရွေးကောက်လိုက်တာဂျူးလူမျိုးတွေဟာငါရဲ့သားငါရဲ့လူမျိုးတဲ့ကြံတဲ့လူတွေကတပားအမျိုးသားတဲ့အဲ့လိုခွဲထားတယ်နော်ဒါပေမဲ့အဲ့ဒီဂျူးလူမျိုးတွေကိုမောရှေရဲ့မူဆာရဲ့ပညာတော်ဆယ်ပါးနဲ့အသက်ရှင်လာတဲ့အခါမှာပညာတော်ကကောင်းမင်မဲ့လူကမလိုက်နိုင်တဲ့အတွက်ဘယ်သူမှပညာတော်10ပါးကဘယ်သူမှလိုက်လို့မရဘူးပညာချက်10ပါး5ပါး6ပါးလောက်ပဲလိုက်လို့ရတယ်ဆိုတော့တန်ကွင်းစစ်ကြီးက10ကွင်းဟလာ10ကွင်းရှိတဲ့တန်ကျိုးကြီးတကွင်းပြရင်အကုန်ပြတ်တာပဲအဲ့တော့ပညာချက်10ချက်ကနေတစ်ချက်ဖောက်ရင်အကုန်ဖောက်တာပဲအဲ့ကြောင့်ဘုရားသခင်ကအေးပညာတော်10ပါးနဲ့တော့အလုမဖြစ်တော့ဘူးငါသားသမီးတွေကငါ upgrade လုပ်မှဖြစ်တော့မယ်အဲ့ဒါ upgrade လုပ်တာဘယ်လိုလုပ်လိုက်လဲဘုရားသခင်ကအလာအရှင်မြတ်အီလိုဟင်ယေဟောဝါယာဝေဘုရားကဘယ်လိုလုပ်လိုက်လဲယေရှုခရစ်အဖြစ် upgrade လုပ်လိုက်တယ်ဟိုဂျူးလူမျိုးတွေမျက်စိလဲကြရင်လက်ပြီးငါတို့ကထာဝရဘုရားပဲငါတို့ကကပဲငါတို့ကယေဟောဝါဘုရားပဲဖယားကအပ်ဂရိတ်လုပ်လိုက်ပြီယေရှုတော့မွေးဖွားလာပြီဒီမှာအဲ့ဒီအပ်ဂရိတ်လုပ်တဲ့အာကိုခင်ဗျာဒီခေတ်မှာလူတိုင်းသိပြီเนาะကျွန်တော်တို့အိုး2022ခုတော့စင်ကာပူကိုသွားတော့နိုကီယာလက်လေးလုံးလောက်ရှိတဲ့နိုကီယာဖုန်းတွေရှိတယ်အာတအားလှတယ်เนาะနိုကီယာဖုန်းကင်တာကြောကြောဝင်းဝင်းပဲအဲ့သူ့နာမည်ကိုနာမည်ပေါ်တယ်ဖုန်းနံပါတ်ပေါ်တယ်လူရုပ်မပေါ်ဘူးလက်ပြပုံလေးပန်းပုံလေးပဲပေါ်တယ်အဲ့ဒါကီးပက်အဲ့ဒါခုနကလက်မနဲ့နှိပ်တာလွန်ခဲ့တဲ့2000ခုလောက်ကတက်စခရီမပေါ်သေးဘူးအခု2023ခုရောက်လာတဲ့အခါကျတော့တကားတက်စခရီနေနဲ့နော် Android ဖုန်းလေးပေါ်လာတယ်အဲ့တော့သူက upgrade လုပ်လိုက်တာတအားမြန်တယ်နော်အခုခင်ဗျား Nokia ကြီးကိုခင်ဗျားမွေးနေလက်ဆောင်ကျွန်တော်လာပေးမယ်ခင်ဗျားယူမလားလက်မနဲ့ထိုးတဲ့ဟာကြီးเนาะဘယ်သူမှမယူတော့ဘူးအဲကြောင့်လို့ဒီကနေ့ဖယားသခင်ဟာယေရှုခရစ်တော်ဖယားနဲ့ upgrade လုပ်လိုက်တဲ့အခါမှာထိုယေရှုဖယားကိုယုံကြည်သောသူတိုင်းအပြစ်လွတ်ခြင်းခံရတယ်သူ့အသွေးနဲ့ယွင်းလုတ်ကယ်တင်တော့ကြောင့်အဲ့ဒါယုံကြည်သူတွေဖြစ်လာတယ်ယေရှုခရစ်ကပေပြီးတော့သုံးရမြောက်မှာရှင်ပြထားမြောက်တယ်နော်ရက်40ကဘာပေါ်မှာနေသွားတယ်အဲ့မှာသူကပြောပြီးပြီနော်ငါသွားရင်သင်တို့အကျိုးရှိမယ်တဲ့ငါမသွားရင်သင်တို့အကျိုးမရှိဘူးငါသွားရင်သူပြစ်ဆက်ဆရာလာမယ်တဲ့သင်တို့ဒီကောင်းငင်ကတကုတ်ကိုမခံပြီးတိုင်အောင်ဂျေရုရှလင်မြို့၌စောင့်နေကြတော့အဲ့တော့ရက်40ပြည့်တဲ့ခါမှာယေရှုခရစ်ကောင်းငင်ကိုကြွသွားတယ်စောင့်နေတယ်ဆယ်ရက်ကြာတဲ့အခါသန့်ရှင်းသောဝိညာဉ်တော်ဆင်းသက်လာတယ်အဲ့ဒါဥပ္ပစ္စေဆရာတန်ရှင်သောဝိညာဉ်တော်ဥပ္ပစ္စေဆရာယေရှုခရစ်တော်ဘုရားကတန်ရှင်သောဝိညာဉ်တော်နဲ့ upgrade လုပ်လိုက်တယ်ခင်ဗျာယေရှုမှာပဲမျက်စိလဲကြမနေနဲ့
但现在五年了，不要五比三，西阿个没水果，南边包上么？德国杯么？苏吉苏杯么？这个呢，就这样，而且这没发表来的，这五年过都排队杯么？哎啦，耶稣阿格里留来的，但现在五年了呢，大哥就那说话没有那样了，喏，这个呢 ，Christmas 内嘛，喏，耶稣基督过用起来看呢，都。อาทิตย์ลูกเชิญข้างอะไรไอ้ไอ้เยซูคริสต์ละครอยู่กี่ท่านเลยลูกว่าตั้งเช่นตัววิญญาณเราเปลี่ยนมาเองเลยจะคู่บ้านเราว่าอาทิตย์ลูกเชิญมาข้างอะไรอะไรดีกันเนี่ยข้างเราที่ที่นัทธรรมและเซตตงกุลเนี่ยมาวิญญาณเราเปล่าเปลี่ยนมาเกลี่ยจะเอาแล้วมาดีอยู่นะตั้งเช่นตัววิญญาณเราสิ่งนั้นลูกเด็กแก่เย่เลยตั้งเช่นตัววิญญาณเราเล่นเนี่ยเล่นซ่าเลยอันนั้นนี่เนี่ยชีวิตเลี้ยตัวเราแต่มันเราดีชิมอาจารย์บอกดีกันนี่ก็จันทร์รู้คริสต์มาสนี่มาจันทร์รู้นวัดเองก็อัตตาจีก็ตั้งเช่นตัววิญญาณเราเนี่ยเยซูคริสต์ก็มวยพวาบุจันทร์รู้อัตเตนะมามวยเดียร์ลูเร่มวยบุเฉยชีวิตมวยเดียร์ดูเด็กอะไรตั้งเช่นตัววิญญาณเราไปได้ตัวเนี่ยตัวยามันเฉยยาวีดิกันเนี่ยคริสต์มาสเนี่ยเนี่ยเนี่ยกูด่าเลยข้ามาขยันดูจันทร์รู้เย่วิญญาณเยสปีริชัยก็อัปเดตชินเนี่ยมันน่าสมบูรณ์เส้นชินเนี่ยมันนุกี้ยาพงยิ่งลูกีเบจิ่งลูเลมันเนี่ยทั่วลูไม่ยากหรอกทัศน์ครีนเลยเนี่ยตัวมันเฉยยาวเลยนะไอ้จำมือไม่สวยดิกันเนี่ยเยซูคริสต์เปียมวยพวาเลยล่ามาขยันเนี่ยจันทร์รู้เย่นวัดเองก็อัตตาจีโอเปียงเลยวิโรคริตก็มัวฟ้าก็ปิวาตันเช่นตัววุ่นยนต์ไปแต่เด็กก็สีเส้นสีบาไปแต่ขันซ่าสีบาเนาะสำหรับกูที่กันเนี่ยที่มาลาดะเทเรมาเยซูคริตก็ลักขันยงจีโบแต่ข้ามามัชีดีเรลูเบกูที่ตระเองก็มัวจ้าเรขันลักขันยงจีโบสีนะสีลูกเช่นลักทองปิ้วเอาเยซูคริสต์เอาไปเอาว่าอารมณ์ละกันอยู่ที่ฮาร์เรสเวนต์ตั้งเช่นตัววิญญาณไปได้ถึงกุศลเจสุดูเดียอาจารย์นะวิญญาณที่มุ่งพัฒนาให้ดูตั้งเช่นตัววิญญาณโฮลิสเปเรตบัพติสันสุราเลชีดีเร่วัตรบัพติสันพิโลชินโฮลิสเปเรตบัพติสันรู้สัตว์ว่ามาอาจารย์มือจรวดอัตตามาที่เกณฑ์มาพิจารณาเข็งทีลูกมีนุกยาคีเป้อัตตาอินเนอร์จันทร์น้าสงฆ์กาลามาลูกมาพิจารณาอุสราจันทร์ตีเร่จมาตีเร่แล้วถ้าอย่างทีนวดเองก็จีฮากูรอเชมามามวยพวาลุชินอัตเต้มาพิจารณาอุสราตบอปเอาเลยถ้าอย่างที่กันนี่เราฉะนั้นเราลาเรมาวัยมวยพวาบิดามาอัตเต้พิบิบิตะกุบิตะบิบาลุที่กันนี่อัตุตบะมาตายาเลสักกัสสุดเอาเนี่ยจะเอาสมตามาพิบาร์เลยอารมณ์มาตัดท่าไปแล้วพยานเนี่ยจะมาดูต้องมีนิสัยแบบเดียวอย่างอะไรรู้อย่างจะรู้อันนี้ดีกว่าวันเช้าอย่างจะรู้คนมันรู้ได้รู้ได้ไปดูสิเลยนะอย่างที่กันนี่ไม่สุดเดียวเนี่ยสกาบเดียวละยี่มาเช่นเนี่ยมาเตะอุระสกาบเดียวได้อุระนะไอ้เรื่องลุงลุงไม่เอาอู้จะมาดูยิ่งชุบติดดอกพยาธิคนละดอกพยาพิเศษอาจารย์มือจันทร์รู้กูเนาะนี่เสร็จตัวมันได้อาบโยตัวเสื้อสูตัวอาดูแก่คนเลยยามะไม่สนใจจันทร์ตีนาเรลูมาเทนเนี่ยจันทร์รู้ไอ้นาจีมุฮายิสุไอ้ชีพยาดามามันรู้บ้างจันทร์รู้กูก็ได้ยิสุคริสต์เอาพยาดีจันทร์รู้ขันซานนาจีดาเรสซาบองยาชีพยานาบีบีไอ้นาจริงจริงอาลุงฮะจันทร์รู้มันน้าวอุดรตุกูซาข้าวรับชิดเลยถ้าอย่างที่เชียงมาจันทร์รู้ชีน้ำร้ายหาได้เชี่ยเลยลุลายน้ำไม่สวยดีมีนเชียงใส่ด้วยเลยว่าชาดาวมาลายอาเลียไอ้คิวจีเซสจันทร์รู้อากูตะเชียงลิสโซวิโรมาอายุพิมพ์จีเซสจีเซสจีJesus, Jesus, Jesus.
ဖြစ်စေပါ 2024 ခုနှစ်ပြန်သွားပြီးတော့ခရစ်တော်နဲ့အတူအောင်ဝဲခံသောသာသမီတွေဖြစ်စေပါ 2024 ခုနှစ်ထူးခြားသောသာသမီတွေဖြစ်စေပါ ယေရှုဘုရားနာမ၌ဆုတောင်းဆက်ကအနန္တပါယိဘုရားသခင်အာမင်အားလုံးဘုရားရှင်ကောင်းကြီးပေးကြီး